ရှာမြောက်တဲ့နပြားကလောက်ကြီးရောမလုပ်ပါနဲ့နွေရီဧပြီလကုန်ရက်တရရဲ့အာရုံအချိန်မှာရှမ်းမီနယ်ကိုပြန်မဲ့ခီးစဉ်ကိုစတင်ခဲ့ပါတယ်မနက်စောလင်းအားကြီးချိန်9နာရီခွဲလောက်ချိန်မှာတော့ကျွန်တော်တို့လမြန်နေအောင်အမေနဲ့ရွာလေးကိုနှုတ်ဆက်ပြီးတော့ဟိုင်ဝေးလမ်းမကိုရောက်နေခဲ့ပါပြီနခင်လင်းအောင်မွန်ပြပြရဲ့အောင်မှာမွေးရမြေတောင်တွင်းမြို့လေးကတော့အိမ်မောချလို့ကောင်းနေစေပါပဲအခုများတဲ့မြင်ကွင်းကတော့နေရာရဲ့ဘူတန်ကိုကောင်းကောင်းကြီးခံထားရတဲ့ညာမြဲလေဝင်နေပေါ့ဟာတော့ရှောင်းလုံးပါလက်သာစားနေရပါပါပြောပါအကြွေးတစ်ချောင်းနဲ့ပရီမီယာနဲ့ကြိတ်တာပါเดี๋ยวนี้ครับชาวมาบรรณาชื่อเลยก็7นาที7นาทีโชว์อ่ะนะซาซาซาเยอะดูขนาดนะนี่กี้สบายเปียวเวอกี้สบายชาวมอลเปยใส่นี่มาเนซาซาพี่แล้วเราเลยเมียเนี่ยเปียวเวอเบกูแทบไปม้องลาแกชาวมอลเนี่ยเปียวเวจาเรียแลนเนี่ยရွာစင်ရဆက်တင်နဲ့နောက်ပြီးရှမ်းမီနယ်မှာလို့အတက်စင်ကြီးမုံတော့ဂုံးတဲ့ခုံစင်အသေးလေးနဲ့အတော်ကိုမောင်းလို့ကောင်းနေလမ်းနေပါမကြပါဘူးမနခင်9နာရီလောက်ဆိုရင်ပဲနောက်ကမိမလှုပ်တဲ့သူကလက်ဖိတ်ဆိုင်တော့ကတေချာမစားဘဲနဲ့ဗိုက်စာလို့ဆိုပြီးတော့ညာထုတ်လာတဲ့ထမင်းချိုင်းနဲ့ငါးချော်တွေကိုပျော်ဝယ်မြောက်ခင်လမ်းမေးတနေရာမှာထိုင်စားနေတယ်ทำงานဒါတော့ပျော်ဝယ်မျိုးပဲဖြစ်ပါတယ်မုံချွတ်မှာနာမည်ကြီးတဲ့ပျော်ဝယ်မျိုးပေါ့ကလောတောင်ကြီးရပါဘက်ကကျွန်တော်တို့ရှမ်းပြည်နယ်ကနေပြန်လာတော့တော့မှာပဲအိမ်ကအဖေနဲ့မေအတွက်ဆိုပြီးတော့ပျော်ပဲမုံချွတ်ဆိုင်ကနေမုံချွတ်တွေဝယ်လာခဲ့တယ်။အဖေနဲ့ရောက်ပြီ။ပျော်ပဲကြော်လိုက်နော်။ဒါပါကြီးဒီမောင်ကနည်းနည်းနော်။ပျော်ပဲကိုကြော်လာပြီးတော့နေရအရန်ကိုပုံနေခဲ့ပြီ။ဧပြီလရဲ့နေ့လယ်7နာရီ7နာရီချင်းဆိုတော့เนี่ยตรอพูนี่บ่ปล่อยเว้ยนาวีตาซีမျိုးတွေကိုจ่อလာပြီးมาတော့ရှမ်းပြည်နယ်အစားလို့ပြောလို့ရတဲ့တောင်နှင်းကြီးတွေကိုစာမြင်နေရပြီတနည်းပြောရင်ဒီတောင်နှမ်းကြီးတွေကရှမ်းပြည်နယ်ဆိုတဲ့အေးပိုင်းဒေသနဲ့အညာဆိုတဲ့ဒူပိုင်းဒေသကိုခွဲခြားပေးထားတဲ့အမတ်သားကြီးတွေဆိုလည်းမဟုတ်ဘူးနေ့လည်နာရီနေချစ်ချစ်တောက်ပူနေတဲ့အချိန်မှာတော့တောင်ကုန်းအမြင့်ပေါ်မှာရှိတဲ့ရှင်မာပင်ဆိုတဲ့မြို့လေးကိုရောက်ခဲ့ပါတယ်
ပြီးကိုကိုပင်နဲ့အိုးလေးအောက်ကဓမင်းဆိုင်တစ်ဆိုင်မှာနိလေသာစားပြီးတော့ဆိုင်ရှိရချပေးတာတန်ရပေါ်မှာတည်တမောအိပ်ပြီးတော့ခဏအနာယူခဲ့တယ်ရေမြေဒေတာနဲ့ရာဒီယိုတို့ပြောင်းလဲအရန်တည်တာတယ်ဒီဘက်ကိုတဖြည်းဖြည်းချင်းဝင်လာလေလေအပူချိန်ကလည်းတဖြည်းဖြည်းချင်းရော့ကျလာတာလေပါပြောတော့သမင်းဆိုင်ကစက်သားရင်နဲ့ငပီးရည်နဲ့သမင်းစားလာပြီးတော့အနောက်ကနေကျွန်တော်ဆိုင်ကဥရကကုတ်နဲ့ကုတ်နဲ့ကတိုက်ပြီးနိုင်နေတယ多吧你们干嘞后面也。第六年你来东南亚就去马路。大家来到我们有了一点可乐要洗给爸爸。နောက်ပြီးတော့ဟဲဟိုလမ်းတွေကရဟန်းကိုကောင်းပြီးတော့ဆိုင်ကမောင်းရလဲငြိမ်ပြီးတော့ရဟန်းကိုမောင်းလို့ကောင်းပါတယ်ကြီးစင်ရဲ့ပန်းနိုင်ဖြစ်တဲ့တောင်ကြီးမြို့ကိုလမ်းအထက်စီးကနေလမ်းမြင့်နေခဲ့ရပါပြီ你要不是信仰不如那弄个呀
ောင်းတောင်းကြော်လာလို့ပါရဲ့ကလောက်ကြော်ထောင်းတောင်းကြော ချမ်းပြည်နယ်မှာကျိုးဆိုပါ ਈ လို့ခြေထားတဲ့တောင်ကြီးမြို့ရဲ့အဝင်မဟုတ်ဦးဆိုင်ဘုတ်ပဲဖြစ်ပါတယ်ဒါတော့တောင်ကြီးမျိုးဝင်တောင်တလန်းပဲဖြစ်ပါတယ်။အောက်ကအပြန်လန်းအပေါ်ကအတော်လန်းတူဝေးဖြစ်ပြီးတော့မောင်းရတာရန်ကိုအဆင်ပြေပါတယ်။ခန်းဆိုးမဆိုးတော့တုံတောင်ခွဲကြတယ်ရိုးလေကောင်းနေလဲနေလိုက်ပါကြည့်ရှုအပေးကြရဲတငယ်ချင်းတယောက်စီတော့သူကျေးဇူးပါပဲနောက်အပီဆိုမှာထပ်တွေ့ကြတာပေါ့ဗျာဘိုင်